ုံရတဲ့ဘက်ကဥဉ္ဇဉ်ရောစာဥပဒ်ကပြေးလိုက်တဲ့ဥစားလေးကိုဥဉ္ဇဉ်ရောစာဥပဒ်ကနေတိုင်းသာလက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့မွန်ပြည်သက်ပါတီနဲ့မြမအစိုးရရဲ့ငြိမ်းချမ်းရေးကိုယ်စားလှယ်အဖွဲ့တွေကြားအပြစ်ခတ်ရက်စရေးပါဝင်သဘောတူညီချက်၄ချက်ကိုဖေဖော်ဝါရီလ25ရက်နေ့ကလက်မှတ်ရေးထိုးလိုက်ကြပြီဖြစ်ပါတယ်မွန်ပြည်နယ်မော်လမြိုင်မြို့ Strand Hotel မှာပြုလုပ်တဲ့မြေရထားဝန်ကြီးဦးအောင်မင်းဦးဆောင်တဲ့မြမအစိုးရငြိမ်းချမ်းရေးကိုယ်စားလှယ်အဖွဲ့နဲ့မွန်ပြည်သက်ပါတီဒုတိယဥက္ကဋ္ဌနိုင်ရောစဦးဆောင်တဲ့အဖွဲ့တို့တတိယအကြိမ်ငြိမ်းချမ်းရေးဆွေးနွေးပွဲပြီးအခုလိုလက်မှတ်ရေးထိုးခဲ့တာလည်းဖြစ်ပါတယ်။ဒီအချက်၄ချက်ထဲမှာအပြစ်အခတ်ရက်စဲပြီး45ရက်အတွင်းနိုင်ငံရေးဆွေးနွေးဖို့တတိုင်းမြေလုံးအပြစ်အခတ်ရက်စဲဖို့အဖမ်းခံရတဲ့မွန်ပြည်သက်ပါတီကရဲဘော်တွေအပါအဝင်နိုင်ငံရေးအကျဉ်းသားတွေအားလုံးကိုလွှတ်ပေးဖို့ဒေသဖွံ့ဖြိုးရေးတွေမှာပူးပေါင်းဆောင်ရွက်ဖို့ပြည်တွင်းကနိုင်ငံရေးပါတီနဲ့ဆက်ဆံနိုင်ဖို့အချက်တွေလည်းပါဝင်ပါတယ်။နောက်ဆက်ဒီဆွေးနွေးပွဲကိုကျွန်တော်တို့ကကြားတော့ပါတယ်အဲ့လိုကမှလည်းဒီခုနကလည်းပေါ့ကျွန်တော်တို့တို့ပြီးတော့ကြီးရဲ့ press conference ပြန်ပြန် press conference ပြန်ပါပြန်ပါတယ်ဒီနေ့ချိန်မှာလည်းပေါ့ဒီလိုပါဒီလိုရတဲ့အခါမွန်ပြည်သက်ပါတီနဲ့မြမအစိုးရကိုယ်စားလှယ်အဖွဲ့ဟာပြီးခဲ့တဲ့2012ခုနှစ်ဒီဇင်ဘာလ22ရက်နေ့ကတကြိမ်2012ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကတကြိမ်တွေ့ဆုံခဲ့ပါသေးတယ်။1995ခုနှစ်နှစ်လယ်လောက်ကစပြီးအပြစ်အခတ်ရက်စရေးသဘောတူညီမှုရရှိထားခဲ့တဲ့မွန်ပြည်သက်ပါတီဟာ2010ခုနှစ်မှာတော့နေကြာဆောင်နဲ့ပြည်သူ့စစ်အသွင်ပြောင်းမှုဘူအစိုးရကဖိအားပေးခဲ့တာကြောင့်15နှစ်တာတည်ရှိနေခဲ့တဲ့အပြစ်အခတ်ရက်စရေးပြတ်ပြဲခဲ့တာဖြစ်ပါတယ်ခင်ဗျာ။